အခုကျွန်တော်တို့သိထားတဲ့နည်းပညာကဘာကြီးကအစွန်းတစ်ခုကိုရောက်သွားပါပြီ AI တွေကလူသားတွေလိုစဉ်းစားဆင်ခြင်နိုင်တဲ့အဆင့်ကိုရောက်လာတယ်လို့ Microsoft ကလည်းကိုယ်ပိုင် AI မှာ AI Empire ကြီးကိုတီးသန့်တိစောက်နေပါပြီပြီးတော့ဦးနောက်ကို Artificial General Intelligence AGI နဲ့ဓာတ်ရိုက်ချိတ်ဆက်ဖို့ Neural Link ကအဆင်သင့်ဖြစ်နေပြီဆိုရင်မိတ်ဆွေယုံမလားမင်္ဂလာပါကဘာကြီးကိုပြောင်းလဲစေမယ့်နည်းပညာသတင်းတွေကိုစူးစီးတင်ဆက်ပေးမယ် Technopad MM Daily Tech Update အစီအစဉ်ကနေကြိုဆိုပါတယ်ဒီနေ့အတွက်သတင်းတွေကတော့ရိုးရိုးလေးမဟုတ်ပါဘူး software development ကိုပြောင်းလဲမယ် AI ရဲ့အမြင့်ဆုံးတိုးတက်မှုတွေကနေစပြီး quantum computing ရဲ့မယုံနိုင်စရာအချို့အကွေ့တွေအထိအကုန်ပါဝင်ပါတယ်အဆုံးထိကြည့်ဖို့တိုက်တွန်းချင်ပါတယ်ပထမဆုံးအနေနဲ့ next generation AI model တွေဟာ complex problem solving နဲ့ multi step logical reasoning တွေမှာလူသားတွေနီးပါးကိုစွမ်းဆောင်နိုင်လာပါပြီဒါကတာမန် chatbot အဆင့်မဟုတ်တော့ပဲ software development နဲ့ data analysis လိုနေရာတွေမှာ productivity နဲ့ automation ကိုအမြင့်ဆုံးအဆင့်ထိတွန်းတင်မိမယ် game changer ပါပဲဒီအချိန်မှာပဲ tech industry ကြီးတစ်ခုလုံးကိုကြိုက်လို့လိုက်တာကတော့ Microsoft ပါပဲ Microsoft ဟာ OpenAI အပေါ်မိခိုနေရတာကနေရုံးထွက်ပြီး parameters 900 billion ကျော်ပါတဲ့ MAI-1 ဆိုတဲ့ကိုယ်ပိုင် high-end AI model ကိုထုတ်ဖို့ပြင်နေပါပြီဒါဟာ partner အဆင့်ကနေပြိုင်ဘက် competitor အဖြစ်ပြောင်းလဲလိုက်တဲ့ strategic pivot တစ်ခုဖြစ်ပြီး enterprise AI ဈေးကွက်ကိုအကြီးအကျယ်ရိုက်ခတ်မှာပါဒီလို big tech တွေရဲ့လက်ဝါးကြီးအုပ်မှုကိုစိန်ခေါ်ဖို့အတွက်လည်း blockchain နည်းပညာကိုအသုံးပြုထားတဲ့ decentralized AI DEI protocol တွေကလည်းပွင့်လင်းမြင်သာတဲ့ AI ecosystem တစ်ခုဖြစ်လာဖို့အားကောင်းလာနေပါတယ်တစ်ဆက်တည်းမှာပဲ EU ကနေ AGI အတွက်တင်းကျပ်တဲ့ဥပဒေမူပေါင်းတွေကိုစတင်ကျင့်သုံးလိုက်ပြီး data privacy နဲ့ AI ethics တွေအတွက်စံချိန်သိမ်းမှုတွေတတ်မှတ်လိုက်ပါပြီဒါပေမဲ့ Apple ကတော့သူ့ရဲ့လမ်းကြောင်းအတိုင်းပါပဲ M4 chip အသစ်မှာ neural engine ကိုအစမတမြင့်တင်လိုက်ပြီး cloud based AI ကိုမှီခိုမဲ့အစားကို device ပေါ်မှာပဲ local processing လုပ်နိုင်အောင်ဖန်တီးလိုက်ပါတယ်ဒါဟာ personal computing ရဲ့သဘောတဘာဝကိုအကြီးအကျယ်ပြောင်းလဲစေမယ့်ခြေလှမ်းပါနောက်ထပ် sci-fi ရုပ်ရှင်တွေကလို့လက်တွေ့ဖြစ်လာတာကတော့ neural link ပါပဲလူသားအုံနောက်နဲ့ AGI ကိုတိုက်ရိုက်ချိတ်ဆက်မဲ့ interface ကိုလက်တွေ့စမ်းသပ်မှုမှာအောင်မြင်သွားပါပြီဒါဟာကူတာမှုတတ်တတ်မဟုတ်တော့ပဲလူသားရဲ့သိမြင်သဘောတဲ့စွမ်းရည် cognitive ability ကို AI နဲ့မြင့်တင်ပြီးပဲ human augmentation ဖြစ်ကိုတရားဝင်စတင်လိုက်တာပါ healthcare မှာဆိုရင်လည်း AI ကိုအသုံးပြုပြီးရှားပါးရုံရိုးဗီဇယောဂါတွေအတွက်တစ်စင်လောက်ကြာမဲ့စီးပွားသုတေသနကိုလပိုင်းအတွင်းအပိသက်နိုင်ခဲ့ပါပြီ hardware နဲ့ security ဘိုင်းမှာလည်းအကြီးကျယ်အပြောင်းလဲတွေရှိနေပါတယ်1quantum computing က 10,000 logical qubit အဆင့်ကိုရောက်ရှိသွားပြီး error correction ကိုအောင်မြင်စွာကျော်လွှားနိုင်ခဲ့ပါပြီ quantum အားကောင်းလာရင်လက်ရှိ cyber security တွေပျက်စီးမဲ့ Q-day အန္တရာယ်ကိုကာကွယ်ဖို့ NIST ကလည်း quantum resistant စံနှုန်းသစ်တွေကိုချက်ချင်းအတည်ပြုလိုက်ရပါတယ်နှစ် geopolitics PR တွေအနေနဲ့ American က Intel နဲ့ Qualcomm တို့ကို Huawei စီ chip တင်ပို့ခွင့် license တွေရုပ်သိမ်းလိုက်လို့ global supply chain ကြီးပုံမူကွဲအပ်ဖို့ဖြစ်လာပါတယ်EV လောကမှာတော့အားသွင်းချိန်80%ရှော့ချပေးနိုင်မယ် solid state battery တွေစီးပွားဖြစ်စတင်ဖြန့်ချိနေပြီဖြစ်တယ်လို့ fintech ကဏ္ဍမှာလည်းလုံခြုံတဲ့နေဆက်ဖြတ်ကျော်ငွေပေးချေမှုတွေအတွက် universal digital identity UDI framework ကြီးကိုစတင်အကောင့်ထဲပေါ်နေပြီဖြစ်ပါတယ်ဒီတော့ဒီအပြောင်းလဲတွေအားလုံးက AI တွေကလူသားတွေလိုစဉ်းစားလာနိုင်ပြီး local processing တွေကစက်ပစ္စည်းတွေထဲမှာတင်အားကောင်းလာပြီ content creator တွေ developer တွေအနေနဲ့ဒီအတိုင်းထိုင်ကြည့်နေလို့မရတော့ပါဘူးကိုယ့်ရဲ့နေ့စဉ်လုပ်ငန်းစဉ် workflow တွေမှာဒီ AI tools အသစ်တွေကိုချက်ချင်း integrate လုပ်ဖို့လိုနေပါပြီ algorithm တွေပြောင်းလဲနေတယ်နည်းပညာတွေကနေချင်းညချင်းခုန်ပြန်ကျော်လွှားနေတယ်ဒီပြောင်းလဲမှု line လုံးကြီးပေါ်မှာမိတ်ဆွေ like စီးနိုင်မလားဒါမှမဟုတ်နောက်ကောက်ကြံခဲ့မလားဆိုတာမိတ်ဆွေကိုယ်တိုင်ရွေးချယ်ရမယ့်အချိန်ရောက်နေပါပြီမိတ်ဆွေကဘလို့ထင်လဲ Microsoft ရဲ့ MAI-1 ဟာ OpenAI ကိုအမှန်တကယ်ကြော်တက်သွားနိုင်မယ်လို့ထင်လားဒါမှမဟုတ် Neural Link ကပဲလူသားတွေကိုနောက်တစ်ဆင့်မြင့်တင်ပေးနိုင်မလားမိတ်ဆွေအမြင်ကိုအောက်က comment မှာဝင်ရေးသွားခဲ့ဖို့ဖိတ်ခေါ်ပါတယ်ဒီလိုမျိုး tech news တွေနဲ့အနာဂတ်နည်းပညာအပြောင်းလဲတွေကိုအမြဲ update သိချင်နေဆိုရင်တော့ like button ကိုနှိပ်ပြီး Technopad MM ကို subscribe လုပ်ထားဖို့မမေ့ပါနဲ့ကောင်းမွန်တဲ့နေ့လေးတွေအမြန်ဆုံးပိုင်ဆိုင်နိုင်ပါစေခင်ဗျဒီတစ်ပတ်အတွက်တင်ဆက်မှုကိုဒီမှာတင်နားလဲပါဦးမယ်လာမယ့်တနေ့လာနေ့မှာထူးခြားတဲ့နည်းပညာသတင်းတွေနဲ့အတူပြန်လာခဲ့ပါမယ်